အားလုံးမင်္ဂလာပါခင်ဗျာဒီဗီဒီယိုမှာ X Empire ရဲ့စက်တင်ဘာ20ရက်နေ့အတွင်း Rabbix ရဲ့အဖြစ်ကိုမျှဝေပေးသွားမှာဖြစ်ပါတယ်ခင်ဗျာ Rabbix ရဲ့အဖြစ်ကိုရရှိသွားခြင်းအပြင်မီလီယံနဲ့ကြည့်တဲ့ point တွေကို free ရမှာဖြစ်ပြီးတော့ရရှိလာတဲ့ point တွေကို Quiper Hour တိုးတဲ့နေရာမှာအသုံးပြုနိုင်ပါတယ် Quiper Hour များများရလေ Airdrop ရရှိတဲ့အခါမှာပုံပုံများပြတဲ့ Airdrop ကိုရရှိမှာပဲဖြစ်ပါတယ် Rabbix ရဲ့အဖြစ်ကိုထည့်ဖို့ Better Navigation မှာရှိတဲ့ Quest ဆိုတဲ့ထည့်ကိုသွားပါမယ်ဒီ Quest Store ရဲ့ထဲမှာ Quest 22ဆိုတာကိုတွေ့ရမှာဖြစ်ပြီးတော့သူရဲ့အောက်မှာ Rabbix of the Day ဆိုတာကိုရှိပါတယ်ဒါလေးကိုနှိပ်ပေးလိုက်ပါဒီနေရာမှာကုတ်ဆိုတာလေးကိုကြာလာပါလိမ့်မယ်ဒီကုတ်ရဲ့နေရာမှာ Spread ဆိုတာလေးကိုထည့်ပေးလိုက်ပါအဲ့တော့ SPREAD Spread ပေါ့နော်အဲ့တော့ဒါလေးကိုထည့်ပေးပြီးသွားပြီဆိုလို့ရှိရင်တော့စာလုံးပေါင်းလေးကိုတေချာဆက်ပေးပါ Check Answer ဆိုတာလေးကိုနှိပ်ချလိုက်တယ်ဆိုရင်တော့Rabbix of the day ရဲ့အဖြစ်ကိုရရှိသွားမှာပဲဖြစ်ပါတယ်ဆိုတော့ claim ဆိုတဲ့လေးကိုရွေးပြလိုက်ပါအဲ့ဒီအခါမှာ 8.5 million ကိုရရှိမှာပဲဖြစ်ပါတယ်ကျွန်တော်လိုမျိုးပဲခုဒီဗီဒီယိုကိုကြည့်တဲ့သူတွေကကျွန်တော်ထစ်များချင်လဲများလိမ့်မယ်နည်းချင်လဲပဲနည်းလိုက်ပါမယ် okay ပါနောက်တဲ့ဗီဒီယိုမှာတွေ့ပါမယ်အားလုံး thank you ပါခင်ဗျာ